မင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ waterfall တွေအကြောင်းပေါ့နော် waterfall တွေရိုက်တော့မယ်ဆိုရင်ဘာတွေလိုအပ်တယ်လဲဘာတွေလုပ်တင်လဲဘာတွေမလုပ်တင်လဲ do's and don'ts ပေါ့နော် waterfall တွေကိုရိုက်ဖူးပြီးသားသူတွေရောမရိုက်ဖူးသေးတဲ့သူတွေအတွက်ကောအခြေခံကြတဲ့သိတဲ့အချက်ကလေးတွေကိုကျွန်တော်ဒီနေ့ရှင်းပြပေးသွားမှာဖြစ်ပါတယ်waterfall ရိုက်တော့မယ်ဆိုရင်ဘာပစ္စည်းတွေလိုအပ်တယ်လဲပေါ့နော်ပထမဆုံးတစ်ခုကတော့ camera ပေါ့နော်ဒါကတော့မပြောလည်းပဲသိပြီးသားပါအဲ့တော့ camera အနေနဲ့ DSLR ဖြစ်ဖြစ် mirrorless ဖြစ်ဖြစ်ဒီလိုလိုတယ်နံပါတ်2ကတော့ lens မှာကျွန်တော်တို့အသုံးအများဆုံး lens နှစ်မျိုးရှိတယ်တစ်ခုကတော့ wide angle zoom lens ပေါ့နော်wide angle zoom lens အကြားဖြတ်1635 1635ပေါ့နော်ဒီမှာတတ်ထားရဆိုရင်1635 zoom lens wide angle ဖြစ်တဲ့အတွက်လိုရင်လို zoom နဲ့လှည့်ပြီးတဲ့ခါကျတော့ composition ကိုကစားလို့ရတယ်ပေါ့နော်နောက်အသုံးဝင်တဲ့ lens တစ်မျိုးကတော့ telephoto 7200ဖြစ်ဖြစ်100 400ဖြစ်ပေါ့နော် telephoto တစ်ခုဒါကတော့waterfall ရဲ့အရွယ်အစားအနေထားသူရဲ့ဒီပတ်ဝန်းကျင်အခြေအနေပေါ်မူတည်ပြီးတဲ့ခါကျလို့ရှိရင် zoom telephoto zoom နဲ့ဆွဲပြီးတော့ရိုက်လို့ကောင်းတဲ့အနေထားတွေလည်းရှိတတ်တယ်အဲ့တော့ဒီ lens နှစ်မျိုးကတော့အသုံးအများဆုံးပေါ့နော်နောက်တတိယတစ်ခုကတော့ tripod လို့ပဲเนาะ tripod အနေနဲ့ကတော့waterfall ရိုက်မယ်ဆိုလို့ရှိရင်အခြေခံပြီးတော့ stable ဖြစ်တဲ့ tripod လို့တော့ပေါ့နော်။ဘာကြောင့်လဲဆိုတော့ waterfall ရိုက်မဲ့နေရာမြေပြင်အနေထားအများသောအားဖြင့်မငြိမညာနဲ့ကြောက်တုံးတွေကြောက်ဆောင်တွေကန်းဆက်တွေမြစ်ချောင်းတွေထဲမှာရိုက်ရတာဖြစ်တဲ့အတွက်အခြေခံပြီးတော့ဒီချာခိုင်ကတဲ့ tripod ဖြစ်ဖို့လိုတယ်ဒီ tripod မျိုးပဲဖြစ်ဒါပေမဲ့ center column ပါတယ်ပေါ့နော်ကတော့ center column မပါတဲ့ဟာပေါ့နော်ကျွန်တော်ပို့ပြီးကြိုက်တဲ့ဟာပေါ့နော်အဲ့တော့ center column မပါခြင်းအဖြစ်သူကပို့ပြီးတော့နှိမ့်ပြီးတော့ချိန်လို့ရတယ်အရာကိုforeground နဲ့ကပ်ပြီးတော့ချိန်ဖို့လိုမယ်ထားမယ်ဆိုလို့ရှိရင်ဒီလိုမျိုးcenter column မပါတဲ့ tripod သုံးတဲ့တာပေါ့နော်နောက်နံပါတ်4အနေနဲ့ကတော့ကျွန်တော်အကြံပေးခြင်းတဲ့ပစ္စည်းကတော့ filter ပေါ့နော်အဲ့တော့ filter မှာ filter နှစ်မျိုးပေါ့နော်သုံးဖို့တက်ကိုလိုအပ်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်ပထမဆုံးကတော့ circular polarizer ပေါ့နော် CPR လို့ခေါ်တဲ့ circular polarizer လို့ပဲ circular polarizer ကဘာကောင်းလဲဆိုလို့ရှိရင် waterfall တွေချောင်းနေတယ်မှာရိုက်တယ်ဆိုလို့ရှိရင်ရေပေါ်မှာတော့ရေဆိုတဲ့ကြောက်တုံးတွေမှာရှိတဲ့ reflection ကို short ရော့စေတယ် reflection နဲ့သွားပြီးတဲ့ခါကျတော့ contrast ကိုပို့ပြီးတော့ကောင်းစေတယ်နောက်တစ်ခါဒီအပင်တွေတည့်ရွက်တွေရဲ့ saturation ကိုလည်းပို့ပြီးတော့ပိုကောင်းစေတယ်ပေါ့နော်ပို့ပြီးတော့ saturated ဖြစ်စေတယ်နောက်ရေပြင်ရဲ့အောက်ထဲမှာရှိတဲ့ကြောက်တုံးလေးတွေကြောက်စတဲ့လေးကြောက်တုံးလေးတွေကိုလည်း circular polarizer သုံးခြင်းအဖြစ်ပို့ပြီးတော့ထိုးဖောက်ပြီးတော့မြင်နိုင်တယ်ပေါ့နော်အဲ့တော့ circular polarizer အပြင်နောက်ထပ်ဒုတိယသုံးတဲ့ filter ကတော့ neutral density filter ပေါ့နော် ND filter လို့ခေါ်တယ် neutral density filter waterfall အတွက်ဆိုလို့ရှိရင်4 stop တော့6 stop နှစ်မျိုးတစ်ခုရှိလို့ရှိရင်လုံလောက်ပြီเนาะတကယ်တော့ big stop ပါလို့10 stop တွေပါလေဒီမလိုအပ်သေးဘူးပေါ့နော်မလိုအပ်ပါဘူးအဲ့တော့
anti filter ကိုဘာကြောင့်သုံးလဲဆိုတော့ပေါ့နော် shutter speed ကိုလိုအပ်ကိုအကြိုက်ဆုံးဖြစ်မဲ့ shutter speed အနေထားရဖို့အတွက်ကို anti filter ကိုသုံးရတာဖြစ်တယ် circular polarizer ကတော့အဝိုင်းလှည့်ရတာပေါ့နော်အဲ့တော့ဒီလိုမျိုး screw on type ကျွန်တော်တို့lens ပါတစ်ခါလဲ screw on type လှည့်ပြီးတော့လှည့်ရစ်ပြီးတော့သုံးလို့ရတဲ့ type ပေါ့နော်ဒါကတော့circular polarizer အများစုကဒီလိုမျိုးပါပဲနောက်တစ်ခါ polarizer လည်းသုံးမယ် anti filter ကိုလည်းပဲသုံးဖို့လိုမယ်ဆိုလို့ရှိရင်ကြတော့anti filter တွေကတော့အမျိုးမျိုးရှိတယ်ပေါ့နော် anti filter ကကျွန်တော်ပြောရ6 stop ပဲထားပါတော့ဒါကိုကျွန်တော် screw on တက်ပြီးသုံးမယ်ဆိုလို့ရှိရင်လည်းပဲရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့filter holder သုံးပြီးတော့square filter ပေါ့နော်okay square filter တော့ကျွန်တော်မှာအစင်းနဲ့မရှိဘူးအဲ့တော့မပြတော့ဘူးเนาะအဲ့တော့ဒါပေမဲ့ filter တွေသုံးတဲ့အခါမှာသတိထားမှာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်များသောအားဖြင့် filter holder ပေါ့နော်ကင်မရာ lens ရှေ့မှာတက်တဲ့ filter holder ရှိမယ်ပြီးလို့ရှိရင်အခုက square filter တွေသုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီကနေကျွန်တော်တို့slide ထည့်ပြီးတော့တက်ပေါ့နော်အဲ့လို filter တွေတက်ချင်းအဖြစ်ဟာဒီ lens မှာရှိတဲ့မျက်နှာပြင်ကပိုကျဲသွားတာပေါ့နော်အဲ့လိုမျက်နှာပြင်ကျဲသွားတဲ့အခါမှာရေတကောမှာရှိတဲ့ရေမှုန်တွေလာပြီးတော့ဆင်တဲ့ဟာမျက်နှာပြင်ပိုကျဲသွားတယ်အဲ့တော့သူရေမှုန်တွေကိုရှင်းရတဲ့တုတ်ရတဲ့ဒုက္ခပိုကြီးသွားတယ်ပေါ့နော်အဲ့ဒါကတော့သတိထားရမယ့်အချက်ပေါ့နော်အဲ့တော့ကျွန်တော်အာတနာပို့ပြီးတော့အားပေးချင်တာကတော့ခုနလည်းပြောတစ်ခါတည်းပဲရှေ့မှာအဝိုင်းလေးနဲ့ပဲတက်လို့လွယ်တဲ့ဟာလေးဒီကိုသုံးတာပို့ပြီးတော့လွယ်တယ်ပို့ပြီးတော့လည်းတက်ရှဲလောက်ရတာရေးပိုင်းတော့ရတာပို့လွယ်တယ်ဒီ anti သုံးတော့မယ်ဆိုလို့ရှိရင် anti ကိုပါကျွန်တော်ဒီရှေ့မှာထပ်တက်လို့ရတယ်ဒီ wide angle မှာသုံးတဲ့ဒီလိုမျိုး screw on type တွေရှိတယ်ပေါ့နော်ရတော့ဖြစ်တော့ vignette ဘေးသားလေးမှာ vignette တင်နည်းနည်းလေးပေါ်နိုင်တယ်ဘာကြောင့်နှစ်ခုထပ်တက်ရတာပေါ့နော်ဒီမျိုးပေါ်တတ်တယ်အဲ့တော့ကျွန်တော်လက်ရှိသုံးတဲ့တမျိုးကတော့Asian wine brand မှာကြတော့ဘာကောင်းလဲဆိုတော့ဒါတော့သူ့ရဲ့ filter holder ပေါ့နော်သူက magnetic holder ဆက်စချင်းကတော့filter adapter ring လေးရင်တာတော့ပေါ့နော်ပြီးလို့ရှိရင်ဒါ filter holder လေးကိုတက်လိုက်တယ်အရန်လွယ်တယ်မြန်တယ်အဲ့တော့ဒီ filter holder လေးဒါတက်ပြီးပြီဆိုတာနဲ့ဒီထဲမှာကျွန်တော်ထည့်ထားတဲ့ဒီဒါ slide in ဒီအဝိုင်းလေးကဘာလဲဆိုတော့ CPL 6 stop ကိုတစ်ခါလေးတစ်ချက်ထဲမှာတွဲထားတာND64 CPS ပေါ့နော်အဲ့တစ်ချက်ထဲမှာတွဲထားတာဖြစ်တဲ့အတွက်နှစ်ထပ်မဟုတ်တော့ပုံရဲ့ image quality လည်းပိုပြီးတော့ကောင်းတယ်အဲ့တော့လွယ်တယ်ပေါ့နော်ဒါဒီဟာလေးလှည့်ပြီးတဲ့ခါကျလို့ရှိရင်CPL ကိုလှည့်လို့ရတယ်6 stop လည်းတစ်ခါလေးထည့်ထားပြီးသားဖြစ်တယ်ဒါကတော့ကျွန်တော်လက်ရှိသုံးနေတဲ့စနစ်ပေါ့နော်ဒါပေမဲ့အခုကကျွန်တော်ပြောလို့မျိုးပဲအဓိက CPL တစ်မျိုးသုံးဖို့လိုပဲနောက်ဆုံးတခြားနည်းတွေမရှိဘူးကျွန်တော်တို့ဒီ square filter ပဲသုံးရမယ်ဆိုလို့ရှိရင်လည်း filter holder တစ်မျိုးပေါ့နော်ကျွန်တော်ဒီလိုမျိုး slide ထိုးပြီးတော့ square filter နဲ့ဒါကတော့ပေါ့ကျွန်တော်နမူနာပြတာပေါ့နော်anti filter 6 stop သို့မဟုတ်4 stop square filter နဲ့ကျွန်တော် shutter speed ကိုကစားဖို့အတွက်လိုအပ်တယ်အဲ့ဒါပြီးလို့ရှိရင်နံပါတ်5လိုအပ်မဲ့ပစ္စည်းရပါလဲဆိုတော့ lens cloth ရေးကြည့်တယ်အဲ့တော့ lens ကိုတုပ်ဖို့အတွက် with microfiber cloth ပေါ့နော်အဲ့တော့အနည်းဆုံးတစ်ခုလိုမယ်အ
G to who, a day to who, the more G who if you know, and there's only who are low there. Balloons or waterfall in my Yemonia last year. I want to go Yakima less of white blow for low. The who, yes, so that is not a child who that car, tabby white blow for that. No more shell like the lens who low mat, go at camera or never yet. So on, so what else when I got to go out a cheat who low, but they are. Bobby Union of filter website lens go to photo go lens clock low. That machine appear one. Now, ye number chop look at that, this city who are all. General easier about shower cap. Una low. Lens 都冇 filter 一些嘛，嘢啦成得好，阿များကြီး唔係啊，一看你把說都寫成了，你那邊多是不是？這酷的都差不多，然後，就是啊，雖然沒去過，來的過來呀呢，就是就那種多去多的是不是？或者話要的是不是？啲 lens shower cap 嚟舒舒它嘞，然後。ဒီလိုမျိုးဖြစ်waterfall တွေတွားရတယ်တော့မဟုတ်လို့ရှိရင် seascape တွေတွားရမှာဆိုရင်ဒါလေးတွေအိတ်ထဲမှာကျွန်တော်နှစ်ခုသုံးခုလောက်ထည့်ထားတာပေါ့အဲ့တော့ shower cap ကိုဘယ်လိုသုံးလဲဆိုတော့shower cap လေးပေါ့နော်အဲ့တော့ waterfall ရောက်ပြီဆိုလို့ရှိရင်ဘုရားရေတွေဆင်နေဆိုလို့ရှိရင်ဒါ shower cap ကတော့ဒီလိုမျိုး lens ရှေ့မှာအောက်ထားတာပေါ့နော်အဲ့တော့ composition မှာညာချတော့ပဲချတယ်ဆိုလို့ရှိရင်လည်းပဲဒီဟာလေးကဒီတိုင်းပဲအကြားအဖြစ်ဒီတိုင်းချလို့ရတယ်ဟိုအပိတ်ကြီးမဟုတ်တဲ့အခါကျတော့ရှေ့ကိုမြင်ရတယ်ပေါ့နော်တကယ်ရိုက်ခတ်ပြီးဆိုတော့မှဒီဟာလေးကိုဖြုတ်လိုက်တယ်ရေကိုတုတ်ရှာရှေ့အများတုတ်လိုက်တယ်ပြင်ရိုက်တယ်ပြီးတော့ပုတ်ထားတယ်ဆိုတော့အဲ့လိုမျိုးအများသုံးဝင်တော့ပေါ့နော်shower cap ကတော့ကျွန်တော်ရဲ့ဟိုဟာ back ထဲမှာအများဆောင်ထားတဲ့ပစ္စည်းလေးပေါ့နော်အဲ့တော့ waterfall ကိုစရောက်ပြီဆိုလို့ရှိရင်ပထမအဆုံးလုပ်ရမယ့်အလုပ်ကတော့ lighting ကိုအနေထားကိုသုံးသပ်ရတယ်anti filter သုံးဖို့လိုမလားမလိုလားဆိုတော့အရင်ဆုံးစဉ်းစားအဲ့တော့အဓိကကတော့အချမ်းအဖြစ်ပေါ့နော်ကျွန်တော် shutter speed 10 minute တစ်ဝက်ပေါ့နော်တော့3မို့တစ်ပုံ4မို့တစ်ပုံ10 minute အဲ့လောက် shutter speed လောက်အနေထားကို anti filter မသုံးမဲနဲ့ရမလားပေါ့နော်တကယ်လို့နေလည်းမထွက်ဘူးဒီတော့တောင်အရေးတင်နေရတယ်တော်တော်ကြီးကိုအရေးကြနေရဆိုလို့ရှိရင် anti filter သုံးဖို့လိုချင်မှလိုလိမ့်မယ် CPR တက်လိုက်တာနဲ့လည်းပဲသူက one stop လောက်ရောက်သွားတော့ပေါ့နော်အဲ့တော့ဒါကိုအရင်ဆုံးဖြတ်မယ်ဒါမှမဟုတ်လို့ရှိရင် light ဒီပတ်ဝန်းကျင်အလင်းရောင်နည်းနည်းများနေတယ်ပေါ့နော်အဲ့လိုမျိုးအနေထားမျိုးရှိတယ်ဆိုရင် anti filter ကိုတားရမယ်ဆိုတော့ကျွန်တော်တို့အရင်သုံးသပ်တယ်အဲ့တော့ဘာကြောင့်လဲဆိုတော့ anti filter တွေ CPR တွေတက်ဖို့လိုမယ်ဆိုလို့ရှိရင်အဲ့ဒီ process တွေအကုန်လုံးကို composition ရှိတဲ့နေရာကိုမသွားခင်ပါလေအကုန်လုံးအရင်ဆုံးလောက်ရတာပေါ့နော်အဲ့လိုမလုပ်ဖ ೇನೆ ခုနလိုရေထဲကိုဆင်းသွားပြီးတော့ကြောက်တုံးနေကြောက်ဆောင်နေပေါ့ရောက်တဲ့ခါကျတော့မှအိတ်ထဲကပစ္စည်းတွေထုတ်လို့ကတက်တရားတက်အဆင်မပြေဘူးရေတွေကလည်းဆင်တာနဲ့ရေကိုတော့ရမယ်ဟာနဲ့အဲ့အချိန်မှာlens ဆိုလဲကျင်တယ်ဆိုလို့ရှိရင်လည်းရေမှုန်နေတဲ့ဘာနဲ့အကုန်လုံးတကယ်ဒုက္ခရောက်အဲ့တော့အရင်ဆုံးရေနဲ့ဝေးနဲ့6တဲ့နေရာမှာခုန setup ကိုအရင်ဆုံးချက်အရင်ဟိုစင်သင့်ဖြစ်အောင်လုပ်ရတော့ပေါ့နော်ဆိုတော့အဲ့ဒါလေးမေ့ပါဆိုလို့အဲ့တော့ကျွန်တော်ကပြောလို့ကျွန်တော်တက်ချင်တဲ့ lens ဆိုတခါလေးအစင်သင့်တက်တယ်ရေတွေပါတွေမထိအောင်ပြီးလို့ရှိရင် filter တက်မယ်ဆိုရင် filter တွေပါတခါလေးအစင်သင့်တက်တယ် shower cap ကိုတခါလေးအစင်သင့်တက်မယ်ပို့ထားမယ်ပြီးလို့ရှိရင် cloth တွေပေါ့နော် cleaning cloth တွေအစင်သင့်ကျွန်တော်အဲ့ထဲမှာ
NGA ပဲဖြစ်ဘောရေထဲမှာဖြစ်ထည့်ထားပြီးဆိုလို့ရှိရင်တို့ကကြောက်ဝိတ်တွေပါတယ်အားလုံးထားခဲ့လိုက်တော့ရေနဲ့နေရတော့မယူသွားနဲ့တော့အခုကိုလွတ်လွတ်လပ်အလုပ်လုပ်လို့ရပါတော့ပြီးတဲ့အခါကျတော့မှကျွန်တော်တကယ် composition ကောင်းမဲ့နေရာကိုကျွန်တော်ရွေးရမယ်ရှားမှာပေါ့နော်အဲ့တော့ waterfall ကြိုက်တယ်ဆိုတာလည်းပဲ channel တပ်ပုံတွေအတိုင်းပဲcomposition ကိုသိချရွေးဖို့လိုတော့ပေါ့နော်အဲ့တော့ waterfall အဓိကဖြင့်အချားဖြင့် waterfall အမျိုးအစားကိုနှစ်စားလောက်ခွဲခြားလို့ရမယ်ပထမဆုံးတစ်မျိုးကတော့waterfall အသေးစားနဲ့အလတ်စားပေါ့နော်တိတ်မကြီးဘူးအသေးစားအလတ်စားရေစီးလည်းပဲတိတ်မမြန်တဲ့နေရာမျိုးဆိုလို့ရှိရင်ကျွန်တော်တို့အများသောအဖြစ်wide angle သုံးတာပို့ပြီးတော့အဆင်ပြေတယ်တန်းနိုင်လို့ရှိရင်ကျွန်တော်ခုနတခြား composition technique တွေအရာပေါ့နော် entry ပြီးလို့ရှိရင် foreground background နဲ့ entry exit အဲ့ဒါတွေထည့်ပြီးစဉ်းစားတော့ပေါ့နော်ပြီးလို့ရှိရင်effective ဖြစ်တဲ့ technique ကတော့ဘာလဲဆိုတော့တို့ကြောက်တုံးလေးတွေကြောက်ဆောင်နေတဲ့ရေစီးနေတဲ့နေရာလေးတွေနားကိုကျွန်တော် foreground နေနဲ့ထားတယ်ပေါ့နော်ပြီးတော့မှတကယ်waterfall ကျနေတဲ့ဟာကို background မှာထားပြီးလို့ရှိရင်ဒါတော့ leading line ကိုကျွန်တော်ဖန်တီးပြီးတော့ရိုက်တယ်ပေါ့နော်အများသောဖြင့်ရေဆက်လောက်ရေထဲအထိဆင်းရတာများတယ်ပြီးလို့ရှိရင်ခုနကြောက်တုံးလေးတွေ foreground တစ်တုံးလေးတွေပဲဖြစ်ဖြစ်တစ်ကိုင်းလေးဖြစ်ဖြစ်ရေစီးနေတဲ့ရေစီးကြောင်းလေးတွေဖြစ်ကို foreground အနေနဲ့ယူပြီးတော့မှthe main waterfall ကတော့မှကျွန်တော်တို့ဆက်ပြီးတော့ composition နဲ့မှထည့်ရပေါ့နော်အဲ့တော့ဒီ waterfall တွေမှာ composition ချတဲ့အခါနောက်တစ်ခါထည့်ပြီးစဉ်းစားရမယ်သတိထားရမယ်ဟာလေးရှိတော့ပေါ့နော်အဲ့တော့ဘာလဲဆိုတော့ waterfall မှာ main subject ကဒီရေစီးနေတဲ့ waterfall က main subject ပေါ့နော်အဲ့တော့သူ့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ distraction လာပြီးတော့နှောက်ယှက်ပေးနေမဲ့အရာတွေကိုရှောင်ပြီးတော့ရိုက်နိုင်ဖို့လိုတယ်ပေါ့နော်အဲ့တော့များသောအားဖြင့် waterfall ကတောတွေတောင်တွေတစ်တောတွေထဲမှာရှိတာဖြစ်တဲ့အတွက်ဘေးမှာတစ်ပင်တွေခြုံပုတ်တွေတစ်ကိုင်းတွေတစ်ရွက်တွေနဲ့အဲ့လိုမျိုးတော်များများရှိနေတာများတယ်အဲ့တော့အဲ့ဒီဟာတွေကိုမှကိုကဒါတွေပါပြီးတော့လည်းပဲထည့်ပြီးရိုက်ဖို့လိုတယ်ဒါပေမဲ့လည်းပဲအရန်ရှုပ်ပြီးတော့ တကယ် main subject ကိုလာနှောက်ယှက်ဖြစ်နေတဲ့ဟာတွေကိုရှောင်ပြီးရိုက်နိုင်ဖို့လည်းလိုတယ်ကြောင့်ဒါကမလိုတဲ့ distraction ဖြစ်မဲ့ဟာတွေကိုရှောင်တတ်ဖို့လိုပေါ့နော် waterfall ကို composition ထည့်လုပ်ပြီးဆိုလို့ရှိရင်ကောင်းကင်ပါအောင်ထည့်မလားအဲ့ဒါဆုံးဖြတ်ဖို့လိုတယ်တခါကြလို့ရှိရင်အနေဒီ sky ကိုအနေအချင်းထည့်တာထည့်လို့ရတယ်သူမှလည်းတစ်ကိုင်းတွေတစ်ပင်တွေရဲ့ကြားထဲကနေမှ sky ဟိုပါဘောနော်ဒီလိုမျိုးတော့ဝက်တစ်ပြက်မြင်ရတဲ့ဟာမျိုးပဲဖြစ်ပေါ့နော်ဒါပေမဲ့ sky ကိုအများကြီးထည့်တာဥပမာဖြင့်ဒီ composition ရဲ့တော့ဝက်လောက်ကိုကောင်းရင်ထည့်ပြီးဟို waterfall ကိုအောက်တော့ဝက်လောက်မှာပဲထည့်တယ်ဆိုတာကတော့အကြအဖြစ်မကောင်းတော့ဒါဆိုရင် balance မဖြစ်ဘူးအဲ့တော့ waterfall ကို composition လုပ်တဲ့အခါမှာလည်းပဲကျန်တဲ့ဓာတ်ပုံတွေရဲ့သူမျိုးပဲ balance ကအရေးကြီးတယ်ဘယ်နဲ့ညာ balance ဖြစ်လာဘယ်ဘက်တောင်းနဲ့ညာဘက်တောင်း balance ဖြစ်လာတာတွေကိုပြန်ပြီးကြည့်ရတယ်အခုကပြောသလိုမျိုး sky အရင်မများနေဖို့သတိထားရတယ်တချို့ waterfall တွေလိုက်လို့ရှိရင် sky ကိုလုံးဝမထည့်ပဲဖြတ်ထားလို့လည်းအဆင်ပြေတာရှိတယ်ပေါ့နော်ဒါလေးသတိထားဖို့လိုတယ်ပေါ့နော်နောက်တစ်မျိုးကကြတော့ waterfall အကြီးစားကြီးတွေပေါ့နော်waterfall ရွယ်စားကြီးတယ်မြင့်တဲ့ရေစီးများတဲ့ waterfall လို့ဟာမျိုးကြီးရိုက်မယ်ဆိုလို့ရှိရင်ကြတော့အရန်ကတ်လို့မရတော့ဘူးသူ့ကိုကြတော့ခက်လှမ်းနေရိုက်ရမယ်အဲ့တော့ခက်လှမ်းရိုက်တဲ့အခါမှာနှစ်မျိုးရိုက်လို့ရတယ်နံပါတ်1ကတော့ခုနကကျွန်တော်တို့သုံးတဲ့ wide angle lens ဆိုပဲ wide angle lens သုံးပြီးလို့ရှိရင်ခက်လှမ်းနေမှာဒီ waterfall တစ်ခုလုံး composition မှာထည့်မယ်အရှိမ
စိတ်ဝင်စားစရာကောင်းတဲ့ foreground ကိုရှာပြီးတော့ composition မှာထည့်ပြီးတော့ပေါ့နော်ရိုက်တဲ့ဟာမျိုး white angle နဲ့သုံးလို့ရတယ်အဲ့ဒါက waterfall အကြီးတွေကဒီခါကကြောက်ရှင်အဲ့လိုမျိုး foreground စိတ်ဝင်စားစရာရှာဖို့အဆင်မပြေတာရှိတတ်တယ်သူ့ကိုခောက်ဝေးရနေရိုက်ရတယ်ဒါပေမဲ့တစ်ခုလုံးကြီးကိုရိုက်တယ်ဆိုလို့ရှိရင်လည်းစိတ်ကြံတာတွေဘာမှမပါပဲနဲ့ဒီလိုဟိုပေါ့နော် waterfall အကြီးတစ်ခုပဲရှိတယ်ဆိုလို့ရှိရင်ကျတော့လည်းစိတ်ဝင်စားစရာမကောင်းတော့အဲ့ခါမျိုးဆိုလို့ရှိရင် waterfall အစိတ်အပိုင်းလေးတွေကိုပါပြန်ခွဲပြီးတော့ဘယ်အပိုင်းလေးကစိတ်ဝင်စားစရာကောင်းတယ်တပ်ပုံရဲ့ composition အနေထားရအားကောင်းတယ်လဲဆိုတော့နေရာလေးတွေရွေးရှာပြီးလို့ရှိလို့ရှိရင်ဒီ telephoto တဲ့ detail လေးတွေကိုကွက်ပြီးရိုက်တာပေါ့နော်ဆိုတော့အဲ့ဒီဟာခုနက waterfall အကြီးစားကြီးတွေတိတ်ပြီးပြတ်တိတ်ပြီးတော့ကျယ်ပြန့်တာနေရာမျိုးတွေမှာဆိုလို့ရှိရင် telephoto နဲ့ပြန်ပြီးတော့ခွဲပြီးရိုက်လို့ရတာပေါ့နော်ဆိုတော့နောက်တစ်ခုကတော့ကျွန်တော် camera setting တွေအကြောင်းကိုဆက်ပြောပါမယ်အဲ့တော့ waterfall ရိုက်တဲ့အခါမှာအရေးကြီးဆုံး setting ကတော့ shutter speed ပေါ့နော်အရင်အရေးကြီးပါတယ်shutter speed မှာအကြမ်းဖြစ်ပြောမယ်ဆိုတော့ waterfall ကိုအများဆုံးရိုက်လို့ရှိတာတော့ slow ပေါ့နော် slow shutter speed long exposure မဟုတ်အဲ့တော့ short slow shutter speed ပေါ့နော်အဲ့တော့ရတော့ဖြစ်မှားတတ်တာတော့waterfall သွားရိုက်တော့မှဆိုရင် long exposure ရိုက်လိုက်ရင်ပြီးသွားရပဲဆိုပြီးတော့shutter speed ကိုထားလိုက်ပါ3 second 4 second 5 second အဲ့လိုဟာမျိုးထားပြီးတော့တခါတည်းအသေး shutter speed ကြိုချိန်ထားလိုက်ပြီးတော့ရိုက်လိုက်တယ်ပေါ့နော်ခုနလိုမျိုး shutter speed တက်ပို့ပြီးတော့ရှည်သွားတဲ့shutter ပုံတွေမှာဆိုလို့ရှိရင်ရေကအဖြူရောင်ကြီးပဲလို့ဘာမှdetail တွေမပါတော့ပဲပေါ့နော်ရိုးရိုးအဖြူရောင်ကြီးဖြစ်သွားတာပဲများတယ်ဆိုတော့အဲ့တော့ဘယ်လိုဖြစ်လဲဆိုတော့နွားနို့လောင်းထားတဲ့ဟာမျိုးပေါ့နွားနို့ကိုရိုက်တဲ့ဟာမျိုးtexture ဖြစ်သွားတာပေါ့နော်ဆိုတော့အဲ့ဒီဟာကျွန်တော်ကတော့အားမပေးဘူးအဲ့လိုမျိုးမကြိုက်ဘူးအဲ့တော့ waterfall တွေမှာကျွန်တော်အများဆုံးအကြိုက်ဆုံးရိုက်ဖြစ်တဲ့ speaker ပါလဲဆိုတော့1/4 of a second 1/4ပေါ့နော်တစ်စက္ကန့်လေးပုံတစ်ပုံလောက်ကနေတစ်စက္ကန့်အတွင်းအဲ့လောက်ကကျွန်တော်90% of ကျွန်တော် waterfall ရိုက်လို့ရှိရင်အဲ့ဂျားထဲမှာရှိတဲ့ speed ကိုသုံးတယ်ဒါလည်းတသက်မှတည်းမဟုတ်ဘူးအနေထား waterfall အနေထားကိုကြည့်ရတာပေါ့နော်အဲ့တော့အကြမ်းအဖြစ်ကတော့ရေစီးအများနှုန်းကိုအရင်ဆုံးချိန်ဆသုံးသပ်ရတော့ပေါ့နော်အဲ့တော့ waterfall ကရေကစီးတာနှေးရဆိုလို့ရှိရင် speed ကိုကျွန်တော်နည်းနည်းဥပမာပြတစ်စက္ကန့်သုံးဖို့တစ်စက္ကန့်ခွဲလောက်ထိကျွန်တော်တင်ပြီးတော့ရိုက်လို့ရတယ်ဟိုရေစီးနှုန်းကနည်းနည်းလေးမြန်တယ်ပေါ့နော်ရေက waterfall ကြီးတယ်ဖြစ်သေးတယ်ဖြစ်ဒါပေမဲ့ရေစီးတာနည်းနည်းမြန်တဲ့ဟာမျိုးနေရာမျိုးမှာဆိုလို့ရှိရင်ကတော့ခုန shutter speed ကတစ်စက္ကန့်တစ်ဝက် half second ဖြစ်မယ်သို့မဟုတ်သူ့ထက်ပိုပြီးတော့ရောတယ် 1/3 သို့မဟုတ် 1/4 လောက်ထိလိုရင်လည်းကျွန်တော်ထပ် shot ဖို့လိုရင်လည်းလိုတယ်အဲ့လို shutter speed လောက်မှထားမှသာကျွန်တော်လိုချင်တဲ့ဒီရေ waterfall ရဲ့စီးနေတဲ့ရေရဲ့ကြားထဲမှာကျွန်တော် line လေးတွေပေါ့နော် definition detail လေးတွေပို့ပြီးတော့ပေါ်လာတယ်သူ့ရဲ့ movement ကိုပို့ပြီးတော့ပေါ်လွင်စေတော့ပေါ့နော်လုံးဝ
fast shutter speed နဲ့ရေရကြမ်းကြီးဖြစ်နေရလည်းမဟုတ်ဘူးရေစီးတဲ့ဟာလေးကလည်း smooth ဖြစ်နေတယ်ဒါပေမဲ့လည်းပဲသူ့ရဲ့ကြားထဲမှာ detail လေးတွေပို့ပြီးတော့ပေါ်တယ်ပို့ပြီးတော့ကြည့်လို့ပိုကောင်းတယ်ပိုကြိုက်တယ်ကျွန်တော်ပိုကြိုက်တယ်အဲ့တော့အချားအဖြစ်ကတော့ composition ကြိုက်တယ်ဆိုရင်အဲ့ composition နေရာမှာခုန1/4 နဲ့တစ်စက္ကန့်ကြားထဲမှာ4-5ပုံတော့ခွဲပြီးတော့ရိုက်ကြည့်လိုက်ပြီးတော့မှအားလုံးအိမ်ရောက်တဲ့ခါဒီမှာအကောက်ကိုပြန်ကြည့်ပြီးတော့ရှရင်အကြိုက်ဆုံးကိုပြန်ရွေးလို့ရတယ်အဲ့ဒါကြောင့်မလို့မလောပါနဲ့ခုနအနည်းဆုံး composition တင်ညာချပြီးဆိုရင်4-5-6ပုံတော့ speed ပြောင်းပြီးတော့ဖြစ်နောက်တစ်ခါ focus ဘာညာလဲပြန်ပြီးတော့ double check လုပ်ပြီးတော့ပြန်ရိုက်ပါအဲ့တော့သေချာစိတ်တိုင်းကြပြီးဆိုတော့မှနောက်ထပ် composition တစ်ခုပြောင်းတယ်ပေါ့နော်ဆိုတော့ဒါကတော့shutter speed ကိုထားလေးရှိတဲ့ဟာလေးပေါ့နော်okay ဒါပေမဲ့ဒါကိုလှေနံဓာတ်ထိတ်ကျွန်တော်တို့ထားလို့မရအောင်အဲ့လိုလည်းပတ်ထားလို့မရအောင်တချို့ waterfall တွေမှာကျတော့အခုနကျွန်တော်ပြောသလိုအဲ့ဒီထက် speed နည်းနည်းပိုရှိတဲ့ဟာကိုလိုအပ်တဲ့ဟာမျိုးအနေထားလည်းရှိတတ်တယ်အဲ့ဒါ waterfall က cascade လိုဟာမျိုးဖြစ်တယ် cascade ဆိုတာဘယ်လိုလဲဆိုတော့waterfall အလုံးကြီးတနေရာထဲမှာတနေရာထဲမှာရှိတာမဟုတ်ဘဲနဲ့ရေအမြင့်လေးတွေဟိုနားဒီနားခွဲပြီးတော့ရေအမြင့်လေးတွေကျပြီးတော့ဟိုပြန်ကျဲနေတဲ့ဟာမျိုး cascade လို့ခေါ်တော့ဗောနော်အဲ့လိုဟာမျိုး waterfall မျိုးဆိုလို့ရှိရင်တော့ရေစီးတာလည်းနှေးတယ်ရေလုံးရတယ်သေးတယ်ဆိုလို့ရှိရင်တော့ဥဒါလည်းမျိုးspeed ကိုနည်းနည်းလေးတစ်စက္ကန့်ထက်ပို့ပြီးတော့ဟိုပေါ့နော်နှေးတဲ့ဟာမျိုးထားဖို့လိုလဲလိုလဲတယ်ဒါတော့ train ချက်ပေါ့နော်နောက်တစ်ခါအခုနကပြော slow shutter မဟုတ်ဘဲနဲ့နည်းနည်းမြန်တဲ့ fast shutter speed နဲ့ရိုက်လို့အဆင်ပြေတဲ့ waterfall တွေလည်းရှိတယ်အဲ့ဒါများသောအားဖြင့်ကတော့ရေလုံးကြီးပြီးတော့ powerful ဖြစ်တဲ့ waterfall တွေမှာကျတော့သူ့ရဲ့ power ကိုပြန်ပြီးတော့ခံစားလို့ရအောင်ပြန်ပြီးတော့ capture လုပ်တဲ့အခါမှာအရန် fast ပေါ့နော်1000တော့500 1000 2000အဲ့လိုမျိုးအရန် fast ဆိုလို့ရှိကြတယ်ရေကအရန်ကျန်သွားတယ်ဟိုကြည့်လို့မကောင်းဘူးဒါပေမဲ့ခုနလိုမျိုးအရန်လဲ slow မဖြစ်ပဲနဲ့130တော့160တော့up to about 100လောက်အထိပေါ့နော်နည်းနည်းလေး shutter speed ကိုအဲ့လောက်နည်းနည်းလေးမြန်တဲ့ဟာနဲ့ရိုက်တယ်ဆိုလို့ရှိရင်သူ့ရဲ့ရေအလုံးလိုက်ကျနေတဲ့powerful ဖြစ်တဲ့ mood ကိုဖမ်းလို့ရတာပေါ့နော်ဒါကျွန်တော်ပြင်နမူနာအနေနဲ့လည်းကျွန်တော်ဒီထဲမှာ video ထဲမှာကျွန်တော်တချို့ဟာလေးကျွန်တော်ပြပါမယ်အဲ့တော့ကျွန်တော်ပြောလိုတာကတော့ shutter speed ကအမြဲတမ်းတတ်မှတ်တဲ့ slow shutter speed အသေးမှတ်ထားလို့မရဘူးเนาะဒါပေမဲ့ slow ဆိုလို့ရှိရင်လည်းအရင် slow ဖြစ်ဖို့မလိုဘူးအဓိက detail လေးတွေပါဝင်ထည့်ပြီးရိုက်ဟိုချိန်ပြီးရိုက်ပါ detail line လေးတွေပါအောင်လို့ပေါ့เนาะအဲ့တော့ဒါမှမဟုတ်လို့ရှိရင်လည်းအခုနပြောသလိုမျိုးအရန်ဟို force များတဲ့ power များတဲ့ရေလုံးကြီးတဲ့နေရာတွေမှာဆိုလို့ရှိရင်ကျတော့လည်းဟိုပေါ့ shutter speed ကိုလည်းတင်ပြီးမြန်တဲ့ခုန160 100လောက်ထိတင်ပြီးတော့မှသူ့ရဲ့ရေလုံးရဲ့အားကိုcapture လုပ်နိုင်အောင်စမ်းပြီးရိုက်ကြည့်ပါဒါလေးတွေကတော့ shutter speed နဲ့ပတ်သက်တဲ့အကြံဉာဏ်လေးတွေပေါ့နော်နောက် setting အကြောင်းပြောမယ်ဆိုရင် aperture နဲ့ ISO ပေါ့နော်အဲ့တော့ waterfall ရိုက်လို့ရှိရင် aperture နဲ့ ISO ကတော့ခုန shutter speed လောက် critical မဖြစ်ဘူး shutter speed လောက်အရေးတော့မကြည့်ဘူးသူက supporting လုပ်ပေးတဲ့ setting တွေပဲဒီကတော့အဲ့တော့aperture ကတော့အကြမ်းအဖြစ်ကျွန်တော်တို့ဟို the sharpness ကောင်းအောင်ဆိုလို့ရှိရင် f8 f11 ကနေ f16 လောက်ထိဒီကြားထဲမှာအဆင်ပြေထားလို့ရတယ် ISO ကလည်းပဲ100เนาะnoise တွေပဲနေအောင်ဆိုရင်100 200လောက်ထဲကြားထဲမှာထားလို့ရတယ်ပြောလိုတာကတော့shutter speed ကကျွန်တော်တို့ ideal ဖြစ်တဲ့ shutter speed ရဖို့အတွက်ကို ISO နဲ့ aperture လေးနဲ့ပြန်ပြီးတော့
လိုဆိုတော့ပြန်လှည့်ပြီးတော့ပြန်ပြီးတော့ချိန်ပေးရတာပေါ့နော်အဲ့တော့ setting ကအသေးပေဟာမှာထားပြီးတော့ဘယ်လောက်ဆိုရင်အကောင်းဆုံးတော့ဟာမျိုးအသေးမှတ်ထားဖို့တော့မလိုဘူးဟိုဒါ shutter speed လိုချင်တဲ့ဟာလေးရဖို့တက်ကိုဂျန်တဲ့ setting တွေနဲ့ပြန်ပြီးတော့ပန်ပိုးပြီးတော့ညှိပေးရတာပေါ့နော်အဲ့တော့နောက်တစ်ခုကတော့ရိုက်တဲ့ခါမှာ process ပေါ့နော်ကျွန်တော်အခုကအကြမ်းဖြစ်လည်းပြောပြီးပြီအားလုံးကို data setting တွေပါတွေရောနောက်က filter တက်တိုင်းပါအားလုံးအပြင်မှာတစ်ခါတည်းပြီးအောင်လုပ်ခဲ့ပြီးတော့မှ composition ချ shower cap ကိုအုပ်ထားတယ်ပြီးလို့ရှိရင် shower cap အုပ်ထားရင်လည်းပဲ composition ကကြည့်လို့ရတယ်ဘာလို့ဆိုသူကမြင်ရတော့အဲ့အချိန်မှာဘာလို့ဆို composition ချတဲ့အခါမှာ shower cap ကြီးဖြုတ်ထားပြီးတော့ဟိုအကြာကြီးချိန်နေရဆိုလို့ရှိရင်ရေတွေအများကြီးလာပြီးတော့ lens မှာလာပြီးတော့ဆင်နေပြီဆိုတော့အဲ့လိုဟာမျိုးဖြစ်ဖို့တော့ shower cap တွင်းနေရနေပြီးတော့ကျွန်တော်တို့ချိန်တယ်နောက်ဆုံးလိုချင်တဲ့ composition အနေထားကိုရပြီဆိုတဲ့အခါကျတော့မှlens cloth ကိုအစင်လေးလောက်ထားမယ်tripod ပေါ်မှာ camera တင်ထားပြီးလို့ရှိရင်ထားလိုက်ပါတော့timer ကို2 second timer လောက်ထားထားမယ်ထားပြီးလို့ရှိရင်အစင်လေးဖြစ်ပြီဆိုလို့ရှိရင် shower cap ကိုချက်ချင်းဖြုတ်မယ် wipe လုပ်မယ် shut down နှိပ်မယ်2 second timer နဲ့ရိုက်သွားမယ်ပြီးလို့ရှိရင်ချက်ချင်းပြန်ဟုတ်မယ်ဒါကတော့ရိုက်တဲ့ sequence နဲ့ process တွေဒါအဲ့လိုမျိုးပေါ့နော်အဲ့တော့နောက်ဆုံးအနေနဲ့ကတော့ကျွန်တော် tip တွေတစ်ခုပေးချင်တာပေါ့နော် waterfall တွေရိုက်လို့ရှိရင်ကျွန်တော်ပေးချင် tip လေးကတော့မိုးအုပ်နေလို့ရှိရင် waterfall ရိုက်ရတာပိုပြီးတော့ကောင်းတယ်အဲ့ waterfall ကို direct sunlight ပေါ့နော်နေရော direct ထိုးနေတဲ့ waterfall ရဲ့တစ်ဝက်တစ်ပြက်ကိုနေတစ်ဝက်တစ်ပြက်ထိုးနေပြီးတော့တစ်ဖက်ကရိတ်လိုဟာမျိုးဖြစ်နေတဲ့ဟာမျိုးဆိုလို့ရှိရင်မရိုက်နဲ့ waterfall မှာနေထိုးနေပြီးတော့ကွက်တီကွက်ကြားဖြစ်နေဆိုလို့ရှိရင်ဘယ်တော့မှမလှအောင် waterfall ကတစ်ခုလုံးကအလေးရောတပီးတဲ့ဖြစ်နေဖို့လိုတယ်နော်ဒါမှသူ့ရဲ့ contrast ကလည်းပဲနောက်ပြန်ပြီးတော့ post processing လုပ်တဲ့အခါမှာကိုလိုချင်တဲ့အနေထားကိုပုံပြန်ပြီးတော့ပြင်လို့ရတယ်ခုနကမျိုးနေရောတဝက်တစ်ပြက်ထိုးနေတယ်တခြားမောင်နေတခြားလင်းနေတဲ့ဟာမျိုးဆိုလို့ရှိရင်တော့ကောင်းမှာမဟုတ်ပါနေရwaterfall မဟုတ်ဘဲနဲ့သူ့ရဲ့ waterfall ဘေးမှာရှိတဲ့ကြောက်တုံးတွေကြောက်ဆောင်တွေလုံးမလို့ဆိုလို့ရှိရင်တိရွက်တွေချုံဖို့ဒီမှာကွက်တိကချာထိုးနေတဲ့ဟာမျိုးဆိုလို့ရှိရင်တော့ဒါကောင်းတယ်လှတယ်သူ light rays တွေပါလေးနဲ့ဒါ mood ကိုပို့ပြီးတော့ကောင်းစေတယ်ပေါ့နော်ဒါပေမဲ့ waterfall ထဲမှာတော့ waterfall ရဲ့ရေကိုတိုက်ရိုက်ရေနေထိုးတဲ့ဟာမျိုးကိုတတ်နိုင်တာရှောင်ပြီးရိုက်ပါအဲ့ဒါလေး tip လေးပေးချင်ပါတယ်အဲ့တော့ဒီနေ့ waterfall အကြောင်းဘယ်လိုရိုက်မလဲဆိုတာလေးကိုအကြမ်းဖြင့်ပေါ့နော် basic လေးတွေကိုကျွန်တော်ရှင်းပြလိုက်တာအသုံးဝင်မယ်လို့ယူဆပါတယ်နောက် video ကြလို့ရှိရင်တော့ဒီ waterfall ရိုက်ထားတဲ့ဟာတွေကိုဘယ်လို edit လုပ်မလဲဘယ်လို post process လုပ်မလဲဆိုတာကို waterfall editing ပေါ့နော်အဲ့ဒါလေးကိုနောက် video နဲ့ကျွန်တော်ထပ်ပြီးတော့ရှင်းပြပါဦးမယ်အားလုံးပဲမင်္ဂလာပါ